အားလုံးပဲမင်္ဂလာပါအင်းမြင့် education မှာယနေ့သင်ကြားမယ့်သင်ကြားရေး lesson ကတော့ G1 သင်ယူအခန်း14ရဲ့ Lesson-10 ပဲဖြစ်ပါတယ်ဆရာတို့ပုဒ်စာနံပါတ်10ကိုဆက်လက်လေ့လာလိုက်ရအောင်ပါပုဒ်စာနံပါတ်10မှာညီမြချင်းဤတစ်ဖက်စီတွင်ကိန်းများဖြစ်၍ညီမြချင်းကိုမှန်ကန်အောင်ပြုလုပ်ပါလို့ပြောထားပါတယ်လက်ဝဲဘက်ဤပေါင်လက်တံဘိုးနှင့်လက်ရဘက်ဤပေါင်လက်တံဘိုးကိုညီမျှအောင်ပြုလုပ်ပေးရမှာပဲဖြစ်ပါတယ်ဆရာယနေ့ lesson မှာညီမျှချက်3ခုကိုလှုပ်ဆောင်ပေးပါမယ်ကျန်သောညီမျှချက်တွေကိုကိုယ်တိုင်လှုပ်ဆောင်ကြည့်ပါပထမကိန်းကို10လို့ထည့်လိုက်ပါမယ်ဒုတိယကိန်းကိုဆရာ9လို့ထည့်လိုက်ပါမယ်တတိယကိန်းကိုဆရာက4လို့ထည့်လိုက်ပါမယ်ရရှိလာသောလက်ဝဲဘက်ဤတန်မိုးသည်19ပဲဖြစ်ပါတယ်လက်ရဘက်ဤတန်မိုးကို17အပေါင်း3ညအပေါင်း8လို့ထည့်လိုက်ပါတယ်အားလုံးပေါင်းရင်19ပဲဖြစ်ပါတယ်ညီမျှမှုရှိပါတယ်လက်ဝဲဘက်ဤတန်ဖိုးသည်6အပေါင်း4အပေါင်း5ပဲဖြစ်ပါတယ်ပေါင်းလက်တန်ဖိုးသည်15ပါလက်ရဘက်ဤတန်ဖိုးသည်9အပေါင်း1အပေါင်း5ပဲဖြစ်ပါတယ်ပေါင်းလက်တန်ဖိုးသည်15ပါညီမျှမှုရှိပါတယ်နောက်ထပ်ညီမျှခြင်းတစ်ခုပါခွန်အပေါင်း8အပေါင်း5လို့ပေးထားပါတယ်အားလုံးပေါင်းလက်သည်20ပါလက်ရဘက်ဤတန်ဖိုးသည်12အပေါင်းခွန်အပေါင်း1ပဲဖြစ်ပါတယ်အားလုံးပေါင်းလက်သည်လည်း20ပါထို့ကြောင့်ညီမျှမှုရှိပါတယ်ညီမျှခြင်းဤတစ်ဖက်စီတွင်ကိန်းတွေကိုဖြည့်တဲ့အခါမှာထိုညီမျှခြင်းကိုမှန်ကန်အောင်ပြုလုပ်ပေးရတာပဲဖြစ်ပါတယ်ကြံရှိသောညီမျှခြင်းများကိုကိုယ်တိုင်လှုပ်ဆောင်ပြီးတော့တွက်ကြည့်ပေးပါယနေ့သင်ကြားပေးခဲ့တဲ့သင်ကြားရေး lesson ကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေ့ကြပါစေဗျာ